At the hope he do all. Andrew, you may second, me neck at the hope he de, he nani push you. And renew mind, Sura. Getting chin ya bibi, born again pit bibi, yishu ya bibi. At that day ya bibi, sing along dit ya bibi. Get up. Sing along dit ma piang li. At dit do ya da ma ne, da bi me. Say dit ne, at that machine ma. Ya ye da ne, at that machine. Sing along hao ne be, at that machine be. พี่อย่างเนี่ยลักษณะสิดูสภาพเปลี่ยนเลยปอดดูสภาพเปลี่ยนเลยปอดดูอัตตะရှင်เลยลักษณะเลยปอดจนเราสุยิงโลกเนี่ย 20 30 都冇弄起来，十年个等于真实没，都冇弄起来，俺那等于真实没，没追到家。我苦，难过嘛，变追。一分钟、两分钟，白自家表我清晰。我多少是的，那他十自家表我冇阿乌。所以，都，我眼前的白露西的路，就那地前的，就那把面的来说，啊，等于真实没追到家。 คู่เต็มเป็นมาชีจังเลยอาตัวจัดคู่พี่เลยล็อกก็อย่าพิมพ์พิมพ์เลยอาตาจะช้ามีอยู่เปลี่ยวว่าบีอุดเปลี่ยวว่าบีสีวายเฉยนี่พิมพ์พิมพ์เลยแต่พิมพ์จะต้องดูวิญญาณดีจริงเอ๊ะพี่อาจารย์เด็ดเลยหรือจะมีอะไร ไอ้ยินดงอ่ะเต้นนี่จะพยายามเต้นนี่เกลือดูที่ไรตอนนี้ดูวิญญาณนี่จะต้องขังอยู่ยากกว่ายากกว่ายากกว่าวิญญาณนี่ที่นี่ มาเปลี่ยนเลยที่จังหวัดอุปมาจนเราเด็กเกเรพยาจังหวัดแต่ยังน้องจนเราเด็กเกเรพยาจังหวัดบอนุเกมพิเศษดีบุจนเราโกนบอนุเกมพิเศษแต่พี่เมย์ไอ้ที่พยาจังหวัดเป็นที่ไม่สวยสักแต่นี่เลยสวยจนเราตีตุบอนุเกมพิเศษสุดที่เออเราไปจนเราบอนุเกมพิเศษจนเราบอนุเกม พอเลยพี่อาจารย์วุ้นจะน่ะยอดตัวเลยไอ้ดอกจะน่ะไอ้ที่มาวันนี้เกณฑ์พอเลยพี่อาจารย์มาจะน่ะเห็นเนื้อเสร็จแล้วเสียงอ่ะเสียงเนื้อสังหารเนี่ยเห็นเนื้อเสร็จแล้วนี่น้องไปน่ะจะน่ะมันนี่รอบอย่างไอ้ดอกจะน่ะไอ้ที่อยู่อยู่อย่างนี้เลยเด็กเป็นพี่อาจารย์มาสิเด็กเป็นลูกมีอุปมาตุไอ้ที่บอกนี่เกณฑ์พี่เด็กพี่อาจารย์มาเด็กเด็กเป็นท่า จนเราตีเลยดูวิญญาณชีวิตดีเทมันดูเด็ดดูสุดาที่จนเราลบข้อกันไปดีด้วยใจจนเราเน่าทำไม่ก่อนดูดีโอ้ที่ปงเจ้าปงที่เราท้องไรเจ้าปงที่เราท้องไรแต่ก็กินปงแต่ที่อัดอัดดวงทรงขันอัดดวงทรงขันสุดา คริสต์ต่อคู่ชีเดียกันจนรู้กูคู่เล็กขันทาเดียกันไอ้ที่เราจะนอนไม่ได้ไม่ไอ้เจ้าเราเนี่ยจุดนี้ส่งขันยาวปีละลูกไม่ได้ยาวปีเดียดูว่าเป็นพี่เป็นรูยาวเดียเลยจุดนี้ยาวเนี่ยจุดนี้ยาวเดียส่วนนี้ยาวเนี่ยส่วนนี้ไม่ยาวเดียว ที่ไรหรอกที่เราเปล่าไรหรอกดูสิ่งเก่ามีแค่ตัวน่าจะดูมันขนาดนั้น
တယောက်ကိုကျွန်တော်လမ်းမှာတွေ့ကျွန်တော်မေးတယ်မေးခွန်းမရှိသူအတတဖျားနဲ့ဘလောက်နီးကပ်မှုရှိလားဖျားနဲ့ဘလောက်နီးကပ်မှုရှိတယ်ဖျားနဲ့ union ဖျားနဲ့ပေါက်ဖက်ပြီးတလုံးတဝတီဖြစ်သွားပြီးပြီလားဆိုတော့အဲ့ဒီအဆင်ရောက်ပြီလားကျွန်တော်မေးကြည့်မေးကြည့်ရင်သူဖြေတဲ့ဖြေနားထောင်လိုက်တယ်နင်2မိနစ်တွင်တည်တယ်2မိနစ်တွင်တည်ဘာကြောင့်လဲဆိုရင်ကျွန်တော်တို့ခရိယံတက်တာခရိယံလို့ပြောရင် we are men of futureကျွန်တော်တို့ဟာအနာဂတ်ယဉ်ပြီဖြစ်သွားတယ်ကျွန်တော်တို့ဟာကောင်းကင်တာဖြစ်သွားတယ်ကောင်းကင်တာဖြစ်သွားတယ်ဘုရားသခင်ရဲ့နိုင်ငံတော်သားဖြစ်သွားတယ်ဒီလောကနဲ့မဆိုင်တော့ဘူးကျွန်တော်လောကဧည့်သည်ဖြစ်ပါတယ်အဲ့ဒါကြောင့်မလို့အဲ့ဒီကောင်းကင်တာတယောက်မှသူ့မှာတက်လန်းရှိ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 အဲ့တော့ကျွန်တော်အရင်တော့တိခဲ့တဲ့ခရိယမိတ်ဆွေရဲ့ဝိညာဉ်အခြေအနေဘလောက်လောက်ကိုတက်ပြီးပြီလဲဆိုရင်ကျွန်တော်လမ်းမှာတွေ့တိုင်းသူတို့ကိုမိခွန်တခုနှစ်ခုမိဖြေတဲ့လူကတော့လောကအဖြေပဲဖြေတတ်တာများဒါပေမဲ့ကျွန်တော်ခံမှန်းကြည့်သူဝိညာဉ်ကြီးဝိညာဉ်မျက်စိကန်းနေတုံးဖြစ်တယ်ဆိုတာသိတယ်ဝိညာဉ်မျက်စိကန်းတုံးရှိတယ်ဝိညာဉ်နာပင်တုံးရှိတယ်ဝိညာဉ်ရဟမတို့ဖြစ်တယ်စင်မြောက်ဘူးဆိုတာသိတယ်မေကွန်တခုနခုမြည်ရတဲ့သိတယ်2မိနစ်2မိနစ်အတွင်းသိတယ်ဖျားကျေးဇူးတော်ကြောင့်ဖျားကျေးဇူးတော်ကြောင့်ကျွန်တော်ဖခင်ကခရိယံဟုတ်ပါဘူးကျွန်တော်မိခင်ကမွေးကလေးကခရိယံဘာကြောင့်လဲဆိုသူ့အဖေမိခရိယံဖြစ်လို့သူမွေးကလေးခရိယံတကယ်တော့အသက်60နှစ်နဲ့ဒီသူကဲ့တင်ခြင်းမကြဘူးကဲ့တင်ခြင်းလည်းနားမလည်ဘူးအဲ့တော့တာသမီชาวยောက်คนยောက်สโลนกูคริยันบาตาเทตวินเกเรตาตมีคนยောက်สโลนหายีบัตติสันคันปีดาဖြစ်တယ်ဖရာจองปูปีดาဖြစ်တယ်ဒါပေမဲ့ตาตมีคนยောက်สโลนเนี่ยกิติจิมะยะจโนอปาจโนภากินเนี่ยมีกินนะโหคิดตรงอ่ะตนติญเสียอย่าพญาจองมายีบัตติสันคันပြီးတော့လက်ထပ်ရင်တဘူတူသွားပြီလို့ဖေအိုစီအတုံးတင်တုံးတင်ဒီပုံစံတုံးတင်တဲ့အတွက်ကြောင့်ကျွန်တော်မိခင်ကကျွန်တော်ဖခင်နဲ့လက်ထပ်မဲ့အခါကျတော့ဖခင်ကိုပဋိစံခံခိုင်းပြီးမှဖခင်ကြောင့်မှလက်ထပ်ပြီးတော့တဘောတူတယ်ငွေတဲ့တာသမီးအားလုံးခရိယံပါတာဖြစ်ရတယ်ပဋိစံခံမင်းဆိုတဲ့တဘောတူညီချက်နဲ့ကျွန်တော်တို့ကခရိယံပါတာဝင်ဖြစ်သို့တော်ပြည်ဝင်စစ်ကြောင့်ကျွန်တော်တို့နေတဲ့ရပ်ကွက်ကဗုဒ္ဓဘာသာရပ်ကွက်ထဲမှာနေတဲ့အခါမှာနှစ်ပေါင်းကြာတာကြာလာတော့10နှစ်15နှစ်ကြာလာတော့ကျွန်တော်တို့ခရိယံအိမ်မှာနတ်ဆင်ရှိလာတယ်ဗုဒ္ဓဘာသာဖျားရှိလာတယ်ဘိုးတော်ရှိလာတယ်ဥရှင်ကြီးရှိလာတယ်လက်ဖွဲ့ရှိလာတယ်စိုးနေတာပဲရှိလာခရိယံလည်းဟုတ်တယ်ဗုဒ္ဓဘာသာလည်းဟုတ်တယ်အဲ့ဒီထဲကမှဘုရားကျွန်တော်ကအကဲထုတ်လို့ကျွန်တော်အသက်30ရောက်မှဆရာဝန်လုပ်ပြီးမှကဲတင်ချင်းတည်သွားတော့ဟာလက်ဆက်တော့ငါပြီးခဲ့တဲ့နှစ်ဒီတွင်လာတေးငရဲသွားပြီ
ငါအဖေရေမယုံကြီးကိုမမအလုံးရေးသွားပြီရေပတိဇံခပ်ပြီးတာခရိယနာမည်ခပ်ပြီးတာဖယားကြောင့်တက်ပြီးတာအလူငွေပေးပြီးတာအာငါတို့ငရေသွားမယ်လူဒီပါလားဆိုတော့တိပါပြီအဲဒီအမှားကိုတည်ခြင်းကြောင့်ရေပတိဇံခံရင်ကဲ့တင်ခြင်းမရဘူးခရိယဘာသာဝင်ရင်ကဲ့တင်ခြင်းမရဘူး พยาเจ้ามันแต่แม้อลุงเวมันแท้เลยเกติญจีไม่ยะเนี่ยกูสรอาจารย์ตีตีตัวรอจนกระทั่งตัดติขันเราก็ตัดติแล้วขันเราจนเชสก็เปรอะตัดติคําเป็นไปเลยเนี่ยยีปริสังคันโลกเกติญจีไม่อยากพูดดิโลเปล่ายิงอยู่เนี่ยตอนนี้จะจั่นยีปฏิสัมมคันจีเป็นอยู่มั้ย ไอ้တော့ไอ้ดิโลไม่เปล่านี่ไม่เปล่าโลไม่อยากกูจนเราอ่ะยีปฏิสังเนี่ยเนี่ยเค้าอ่ะมีดาสุทุกข์ลงยีปฏิสังทําไม่ได้เว้ยแต่แม้เกติญจิมาไม่อยากเว้ยไอ้တော့แกยีปฏิสังขันโลกเกติญจิไม่อยากกูสรแล้วเราอะคู่จนเราอํามันติดีဖြစ်တဲ့အတွက်ကြောင့်မပြောလို့ကိုမဖြစ်တော့ไอ้တော့จนเราเนี่ยเชสกาเล่มขันเนี่ยด้วยจองจนเราอ่ะ တမျိုးဝင်တမျိုးထွက်တမျိုးဝင်တမျိုးထွက်တရွာဝင်တရွာထွက်နဲ့ပမာတပြီလို့ကဲ့တင်ခြင်းလိုက်ပြောတယ်ပမာတပြီလို့ကဲ့တင်ခြင်းပြောတာစင်္ဃာနှင့်နှစ်နှစ်ဆယ်ကြာသွားတယ်ဒီမှာဒီထက်ပို့ပြီးတော့ဖရာသခင်မှာရည်ရွယ်ချက်ရှိမှာပဲဆိုတော့ တို့တီလာအဲ့တော့ကက်တင်ချင်းလောက်နဲ့ပြောယုံနဲ့မလုံလောက်တော့ဘူးဘာဖြစ်လို့လဲဆိုတော့ဒီမှာတပီလုံးမှာမြို့တိုင်းမှာကက်တင်ချင်းပြောတတ်တဲ့လူရှိသွားပြီဒီခေတ်မှာမြို့တိုင်းမှာကက်တင်ချင်းဟောတတ်တဲ့လူရှိတယ်ချက်တိုင်းမှာလည်းကက်တင်ချင်းကြားပြီးတာလူရှိတယ်ချက်တိုင်းမှာဘောနဲ့ကင်ဖြစ်ပြီးတော့ကက်တင်ချင်းရပြီးတာလူလည်းရှိပြီးသွားပြီဖြစ်တဲ့အတွက်ကြောင့် ကျွန်တော်ကတော့နှုတ်ကပ်ကိုပြောပြီးပြီကျွန်တော်ကတော့ကဲ့တင်ခြင်းပြောပြီးအချိန်မဖြုံးတော့ဘာကြောင့်လဲဆိုပြောတတ်တဲ့လူအများကြီးရှိတယ်သူတို့ပြောပါစီတော့သူတို့ကကဲ့တင်ခြင်းအကြောင်းပဲပြောခြင်းပြောပါစီတော့ဒါပေမဲ့ကျွန်တော်ကတော့ကဲ့တင်ခြင်းအကြောင်းကိုတော့ပြောပြီးအချိန်မဖြုံးဘူးเนาะကျွန်တော်ကဖရားရည်ရွယ်ချက်ဖရားအလိုတော့ဖရားစီမံကိန်းဟာကျွန်တော်တို့ရဲ့အတ္တအတွက်အကြီးကြီးအကြီးကြီးအကြီ
ရှာပြီးတော့မင်းကျွန်တော်ကတော့ရှိတို့တက်ဖို့ပဲလမ်းတော့မင်းမတက်မတိုးတက်ချင်တဲ့လူကိုတော့ထားခဲ့တော့ကျွန်တော်အချိန်မဖြုံးတော့ဒီလူတွေလည်းတွေ့ချင်လို့တော့သူတို့အကြိုက်တယ်လည်းအသက်မရှင်တော့ဘူးလို့ကျွန်တော်ပြောတယ်အဲ့တော့အများအားဖြင့်ကျွန်တော်တို့ကယေရှုရဲ့သွေးယေရှုရဲ့သွေးသွင်းရင်ပြစ်စီကြောခြင်းရဟုတ်တယ်မှတ်နေယေရှုရဲ့သွေးကကျွန်တော်ရဲ့အပြစ်ရှိသမျှကိုအတိတ်ပစ္စုပန်အနာဂတ်အထိအားလုံးစီကြောလို့ပြီးသွားပြီဟုတ်တယ်မှတ်နေမှတ်နေကာဒန် cross cross ကာဒန်ယေရှုခရစ်ရဲ့ကာဒန်ရဲ့အလုပ်ကိုဘုရားသခင်ကဒီနေ့အတိဇက်တိုက်ဇက်တိုက်နေတိုင်းနေတိုင်းလုပ်နေတော့အဲ့ဒီကာဒန်ရဲ့တကူဟာကျွန်တော်ရဲ့အတ္တမှာတက်ရောက်နေတော့ဆိုတာတည်တယ်ခရိယာတရားတယ်အဲ့ဒီကာဒန်ရဲ့တကူဟာအမတန်အရေးကြီးတယ်အဲ့တော့ဒီညတော့ကာဒန်ရဲ့ကြောင့်တော့အဲ့တော့When Christ called you, He called you to die. ဘုရားကျွန်တော်ကိုခေါ်လား ခေါ်တယ်။ဘုရားကျွန်တော်ကိုခေါ်လား ခေါ်တယ်။ဘာလို့ဖို့ခေါ်လဲ ပေးဖို့။ဘာလို့ဖို့ခေါ်လဲ ပေးဖို့။ဘာတေးဖို့လဲ ဇာတိ ဒီမှာကြည့်ဇာတိငါတေးဖို့ခေါ်ဘာတေးဖို့လဲ ဇာတိငါတေးဖို့ဇာတိငါတေဖို့ခေါ်
အဲ့ဒီဇာတိငါတေဖို့ခေါ်အဲ့တော့ဒီမှာကြည့် Christ is the source ခရစ်တော်ဒီအရင်အမြစ်ဖြစ်တယ်အဲ့ဒီခရစ်တော်ကကောင်းကင်ဘုံပလင်ပေါ်မှာထိုင်နေတဲ့ခရစ်တော်ဒီမှာကြည့်လူရဲ့born again ဖြစ်ပြီးတဲ့လူရဲ့ဝိညာဉ်ထဲမှာ spirit of christ တော့ရှိတယ်ဒါပေမဲ့ spirit of christ ကိုပြောတာမဟုတ်ဘူး spirit of christ ကကတင်ချင်းရတဲ့လူထဲမှာတော့ရှိတယ်ဒါပေမဲ့အဲ့ဒီလူထဲမှာခရစ်တော်ရဲ့ချစ်ခြင်းမေတ္တာမရှိဘူးခရစ်တော်ရဲ့စိတ်ရှိခြင်းမရှိဘူးခရစ်တော်ရဲ့တည်ခံခြင်းမရှိဘူးခရစ်တော်ရဲ့နှုတ်ရတိမ်မွေခြင်းမရှိဘူးခရစ်တော်ရဲ့ဖြောက်မှခြင်းမရှိသေးဘူးခရစ်တော်ရဲ့တန်ရှင်ခြင်းမရှိသေးဘူးခရစ်တော်ရဲ့ပညာမရှိသေးဘူးကာယကံရှင်ထဲမှာ born again ဖြစ်ဖြစ်ဒီแท้မှာခရစ်တော်ဝိညာဉ်တော်ရှိတယ်ဒါပေမဲ့ခရစ်တော်ထဲမှာရှိတဲ့အနှစ်သာရ essence ဒီလူထဲမှာမရှိဘူးခရစ်တော်ထဲမှာရှိတဲ့ essence အနှစ်သာရကအဲ့ဒီ source ဖြစ်တဲ့ကောင်းကင်ပလင်ရင်းမှာပဲရှိတကယ်တကယ်အဲ့ဒါခရိယန်ဒီမခွဲခြားတတ်ဘူးမခွဲခြားတတ်တဲ့အတွက်ကြောင့်အသက်မရှင်တော့အဲ့တော့ Christ is the source ဆိုတာပုံဆွဲလိုက်ရင်ဟိုးကောင်းကင်ပလင်ပေါ်မှာရှိတဲ့ခရစ်တော်စီမှာအကုန်အဆုံးရှိတယ်ညီတချင်းချစ်ချင်းဖုံးတကူအာနာပညာအသက်ကျမ်းမာခြင်း healing power အကုန်လုံးအဲ့ဒီပုံမှာရှိတာ cross is the means ရောဒီ cross ကိုကျွန်တော်လူထဲမှာပဲဆွဲတဲ့ cross cross is the means ဆိုရင် means means အဲ့ဒီ cross ကလူရဲ့အထဲမှာရှိတဲ့ cross ကိုပြောတာလုံးခဲ့တဲ့နှစ်2000က cross မဟုတ်ဘူးအဲ့တော့အဲ့ဒီ cross ဒီလူထဲမှာရှိတဲ့ cross ပဲဟိုးကောင်းကင်ပလင်ပေါ်မှာရှိတဲ့အရင်အမြစ်ထဲမှာရှိတဲ့ကျွဲဝါဒေဘုရားသခင်ရဲ့ကောင်းမြတ်ခြင်းတွေကိုကိုယ်အထဲကိုရောက်download လို့လို့ရတာဟာ cross အဖြစ်ပဲရနိုင်ကောင်းကင်ပုံတတိယထမ်းမှာရှိတဲ့ဘုရားရဲ့ပညာဘုရားရဲ့အရည်ချင်းဘုရားရဲ့ဖုံးတကူကိုယခုကိုယ့်ရဲ့ဝိညာဉ်ထဲကိုကိုယ့်ရဲ့အတ္တတာထဲကိုကိုယ့်ရဲ့စိတ်ခန္ဓာထဲကိုရောက်အောင်ရှိအောင်ကိုယ့်ရဲ့ကိုယ်ပိုင်ဖြစ်သွားအောင်ကာတန်အားဖြင့်ပဲ download လုပ်ရတယ်။ကာတန်အားဖြင့်ပဲရတယ်။ပဲလုပ်ရတယ်။အဲ့တော့အင်္ဂလိပ်စကားလုံးဝလေအင်္ဂလိပ်ရဲ့ဝါဟာယအင်္ဂလိပ်လိုကအလွန်လွယ်တယ်အလွန်လွယ်တယ်အလွန်လွယ်တယ်အလွန်တိုးတယ်မှတ်မိလို့အင်္ဂလိပ်လိုက without the cross you are unbroken ဒီကားတိုင်းမရှိရင်တဲ့ဒီငါကမကျိုးပဲ့လို့ကြည်မွားတယ်ဘုရားသခင်လိုချင်တာကျိုးပဲ့ခြင်းမော်ရဲ့စိတ်နဲ့လုံးပဲလူချင်ဖျားခင်လူချင်တာကျိုးပဲ့ခြင်းမော်ရဲ့စိတ်နဲ့လုံးပဲလူချင်ဒါပေမဲ့ဒီမှာကြည့်ဒီစကလုံးက without the cross you are unbroken ဒီကားတိုင်းတကူမပါပဲနေရတော့ကျိုးပဲ့ခြင်းမော်မှာဟုတ်ဘူးတဲ့အဲ့ဒီစကလုံးရဲ့အတိတ်ပဲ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 ဖျားကိုစကားပြောနေကျွန်တော်ဖျားခင်ဒီလိုတူတူလေးနဲ့စကားပြောတာစကားပြောတော့ကျွန်တော်တ
ทมิ้นซานีเลยตริยะกาสีนีเลยตริยะไอ้ยาเจยาวินเลยตริยะไอ้ดาเจวินเลยตริยะลันช่องนีเลยตริยะหลู2หยก3หยกจนเราสกาเปาะนีเลยไอ้พญาเปาะได้สกาโหเวจนตริยะพญาก็จนဝဲဥကြီးရင့်နေဖရာကတော့ကျွန်တော်ကိုတော့ဝဲဥကြီးရင့်နေဖရာကျွန်တော်ကိုစကားပြောနေကြောင်းရှိ Without the cross you are unable ကားတိုင်းမရှိရင်တင်အဲ့ဒီပလင်ရင်းမှာရှိတဲ့တိတ်အတွက်ဘုရားသခင်ကတိပေးထားတဲ့တိတ်ကိုပေးမဲ့အမွေအနှစ်ကိုတည်ယူလို့မရကားတိုင်းမပိုင်မရကားတိုင်းမပိုင်အမွေမရWithout the cross you are uncorrected.ကားတိုင်းကားတိုင်းမပိုင်ရင်တင့်ကိုပြင်လို့မရဘူးတင့်ကိုပြင်လို့မရဘူးဖယားသခင်ကတင့်ကိုပြင်ခြင်းရှိနေတဲ့အတိုင်းဖယားမကြိုက်ဖြစ်နေတဲ့အတိုင်းဖယားတင့်ကိုမကြိုက် I don't like you ရှိနေတဲ့အတိုင်းဖြစ်နေတဲ့အတိုင်းမကြိုက်ပါဘူးလို့ပြောပြီးပြီအဲ့တော့ကားတိုင်းမှာကားတိုင်းမှာတင့်ကိုရက်ထားတာကိုသင်မခံခြင်းရင်တင့်ကိုပြင်လို့ကိုမရဘုရားသခင်ပြင်ခြင်းနဲ့တင့်ကိုဒါပေမဲ့ပြင်လို့မရ Without the cross you are uneducated ဒါပေမဲ့ဒီစကလုံးအရေးကြီးတယ်နော်uneducated တင့်ကိုပညာတင်လို့ပြောလို့မရကျွန်တော်တော့အကြံပြန်မှတ်စုလုပ်ထားတယ်လူတယောက်မှာအသက်ရှင်တဲ့လူတယောက်ရဲ့အခြေခံ basic needs လူအချက်12မျိုးရှိတယ်အသက်ရှင်တဲ့လူတယောက်မှာအဲ့တော့กายเนี่ยอัตชินเนี่ยหลูเดียวဆိုရင်အခြေခံလူအခြေ7ခုရှိပေါ်နေကင်းဖြစ်သွားပြီးရင်ဝိညာဉ်အသက်ရှင်သွားတော့နှစ်သက်ဖြစ်သွားပြန်ရောနှစ်သက်ဖြစ်သွားရင်ဝိညာဉ်အသက်ရှိပြီးသားလူဝိညာဉ်လူအတွက်ဆိုရင်လေ basic needs 7ခုပဲလို့ဒီလိုဆိုရင်ကြည်လောကမှာရှင်လာတဲ့လူဒီလိုကလေးလေးရစပညာသင်ဖို့လိုလားလိုတယ်ပညာသင်ဖို့လိုလားလိုတယ်စတတ်ဖို့လိုတယ်ပညာသင်ဖို့လိုတယ်ကြောင်းတရားဒါမှလူလူဖြစ်ဒါဆိုရင် born again ဖြစ်ပြီးဝိညာဉ်အသက်ရပြီးလဲ education လိုပြန်ရောဘာကြောင့်လဲဆိုရင်အခုဘာပွဲရရ BA ပွဲရရ BTH ပွဲရရ MTH ပွဲရရ PhD ပွဲရရ MBBS ပွဲရရတည်ရင်အဲ့ဒီဘွက်တွေနဲ့ပညာအားလုံးဘာဖြစ်လဲကျန်ရစ်ခဲ့ပါလောကမှာယခုတည်နေပညာအတက်ရစစ်ပညာတက်တယ်ကွန်ပျူတာပညာတက်တယ်မော်တော်ကားပြင်တက်တယ်လေယာဉ်ပြင်တက်တယ်ထားအဲ့ဒါအားလုံးသိတာ ਨੇ ကြံရစ်ခဲ့ရောလာမဲ့ကောင်းကင်တည်မြေကြီးတစ်ပါမသွားဘူးလာမဲ့ကောင်းကင်တည်မြေကြီးတစ်အတွက်ပါသွားဖို့ဟာဒီဘက်ကစိတ်တစ်အသက်တစ်ထဲမှာတန်ရှင်သောဝိညာဉ်တော်နောက်ထပ်ထည့်ပြီးမဲ့ပညာအသက်ရှိသေးတယ်
တန်ရှင်တော်ဝိညာဉ်တော်ဒီထဲဒီဘက်ထဲထည့်တဲ့ပညာကြတော့ထာဝရပိုင်သွားတယ်ထာဝရပိုင်သွားတယ်အဲ့ဒီပညာကဘုရားစီကပညာတန်ရှင်တော်ဝိညာဉ်တော်ပြိမဲ့ဥစ္စာအဲ့ဒါ basic need စနစ်ခုထဲကတစ်ခုပဲပြောရတယ်မတူဘူးကျွန်တော် born again ဖြစ်ပြီးရင်ကျွန်တော်เทพผู้ Holy Spirit แท้อะไรปัญญาก็ตัดๆไอ้ Holy Spirit เต็มไปด้วยปัญญาเบญจังสาจ้องมาเต็มไปโลไม่อยากมาดูกู Kings of Kings College มากับเต็มไปโลอย่างพญินตะกะพญินเตตกุตุก็เป็นดีแท้ผู้แท้ได้ปัญญาก็ทาวรติน้องตมลุงบัวที่ป่าตัวเลยไอ้တော့ without the cross you are uneducated ဆိုတော့အဲ့ဒီတဲ့ကိုထည့်ပေးမဲ့ပညာဟာကာတိုင်နဲ့အခိုးခပေးမှအဲ့ဒီပညာရကဲနောက်တစ်ခု without the cross you are uncultivated cultivated ဆိုတော့ကျွန်တော်တို့ရဲ့အရောက်တိုင်းမှာစိတ်နှလုံးအတစ်ရှိတယ်အဲ့ဒီစိတ်နှလုံးအတစ်ဒီရှောလမုန်တီချင်းထဲမှာဘာပြောတယ်လဲဆိုရင် your own vineyard ကိုယ့်ရဲ့ဥယျာဉ်ကဒီထဲမှာကိုယ့်ရဲ့ဥယျာဉ်ဘယ်မှာရှိတယ်ကိုယ့်ရဲ့စိတ်နှလုံးထဲမှာကိုယ်စိတ်နှလုံးထဲမှာကိုယ့်ရဲ့ဥယျာဉ်ဘယ်မှာရှိတယ်ကိုယ့်ရဲ့စိတ်နှလုံးထဲမှာအဲ့ဒီကိုယ့်ရဲ့စိတ်နှလုံးဥယျာဉ်ကိုဘုရားသခင်ကအေးတင်ဥယျာဉ်လိုပဲအတိမျိုးစုံပြီးရင်အမတန်မွှေးချိုင်းနဲ့မူရန်စိတ်တစ်ချပိုးမွှေးဂျမ်းမွှေးအဲ့ဒီလိုမွှေးချိုင်းနဲ့အပင်တွေအဲ့ဒီဥယျာဉ်ထဲမှာ72ရာသီလုံးအချိန်တိုင်းမွေးကြံနေအောင်အဲ့ဒီဥယျာဉ်ချမ်းဖြစ်နေတာကိုဘုရားသခင်ကအလိုရှိကိုယ့်ရဲ့စိတ်နှလုံးကိုဘုရားသခင်ဘယ်လိုဖြစ်စေချင်လဲအတီတီနေတယ်ဥယျာဉ်ချမ်းကြီးဖြစ်နေတာကိုဖျားလို့ချင်အဲ့တော့အဲ့ဒီကားတိုင်းမှာငါမတည်ပဲနဲ့ဆိုရင်ဒီဥယျာဉ်ထဲဥယျာဉ်ချမ်းကြီးဖြစ်မလားမဖြစ်ဘူးcannot to go away without the cross you are unachievable မအောင်မြင်နိုင်မတိုးတက်နိုင်ဘုရားသခင်ကိုယ်ကိုဘုရားကိုယ်ကိုချီးမြှောက်ခြင်းတဲ့ပလင်ပေါ်ကိုအစင်ကိုအောင်မြင်ခြင်းနဲ့အောင်မြင်ခြင်းနဲ့တိုးတက်ခြင်းရင်ဘာအဖြစ်ပဲရမယ်cross garden အဖြစ်ပဲရ garden မှာငါအတိမခံချင်ကိုဖျားကိုကိုပေးချင်တဲ့အောင်မြင်မှုတိုးတက်ခြင်းကိုမရနိုင်ဘူးကဲနောက်တစ်ခုရှိသေးတယ်No cross, no death to self.
ก้าได้ไม่ใช่ยังงาไม่เตวูซุก้าได้ไม่ใช่งาไม่เตวูก้าได้ไม่ทันยังงาไม่เตวูก้าได้ไม่ทันยังงาไม่เตวู No cross no resurrection No cross no resurrection ก้าได้มาไม่เตยเปลี่ยนชินจริงไม่ใช่บุก้าได้มาไม่เตยเปลี่ยนชินจริงไม่ใช่บุก้าได้มางาไม่เตยเปลี่ยนชินจริงไม่ใช่บุก้าได้มางาไม่เตยเปลี่ยนชินจริงไม่ใช่บุ No cross no following of Christ No cross no following of Christ ก้าได้มาทายเองคริสต์ต่อนอกไล่ดูไม่อยากบุก้าได้มาทายคริสต์ต่อนอกไล่เชื่อไม่ใช่บุก้าได้มาทายคริสต์ต่อนอกไล่เชื่อไม่ใช่บุก้าได้มาทายเนี่ยลูกอาคริสต์ต่อนอกไล่เชื่อไม่ใช่บุก้าได้มาทายเนี่ยลูกอาคริสต์ต่อนอกไล่เชื่อไม่ใช่บุคริสต์ต่อนอกมาไล่เด็ดลูกอาอายุวาระนอกไล่การกันนอกไล่ลูนอกไล่ดูนอกไล่นี่แหละอยู่เดียวคริสต์ต่อนอกมาไล่ No cross no change No cross no change ก้าได้มาทายเปลี่ยนเลยจริงไม่ใช่ปูก้าได้ทายเปลี่ยนเลยจริงไม่ใช่ปู No cross no crown No cross no crown ก้าได้มาทายตระภูมาสร้างอย่าปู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 ဒီမှာကြည့်ပုံဆွဲထားတာငါယုံနေငါတည်တယ်ငါနားလေတယ်အဲ့ဒီငါယုံနေငါတည်တယ်ငါနားလေတယ်ဆိုတဲ့လူရဲ့စိတ်ကိုကြည့်ပုံဆွဲထားတာကြည့်တေချာအဲ့ဒီလိုလူဟာငါယုံနေငါတည်တယ်ငါလုတ်တယ်ငါနားလေတယ်ဆိုတာနားလေမှာဘောအုံနောက်ထက်သေးတဲ့အရာကိုစဉ်းစားရင်နားလေတာဘောကိုအုံနောက်ထက်သေးတဲ့အရာကိုစဉ်းစားရင်နားလေတာဘောလာပြောတဲ့လူလဲကိုအုံနောက်ထက်သေးတဲ့ဖျားလာပြောရင်နားလေတာဘောနားလေတာဘောအုံနောက်ထက်သေးတဲ့ဖျားကိုကိုကွယ်မလားအုံနောက်ထက်ကြီးတဲ့ဖျားကိုကွယ်မလားအုံနောက်ထက်ကြီးတဲ့ဖျားကိုကိုကွယ်မလားတင်းအုံနောက်ထက်သေးတဲ့ဖျားကိုတင်းကိုကွယ်ရင်ဟဲ့တင်းအုံနောက်ထက်သေးတဲ့ဖျားကိုတင်းကိုကွယ်ရင်တင်းတည်တည်လေးပဲဘောမတည်တဲ့ငါနားလေတယ်ဆိုတာလူတွေဟာအုံနောက်ထက်သေးတဲ့အရာပေါ်မှာအသက်ရှင်နေတော့သူတွေဖြစ်တယ်တနေ့တနေ့အုံနောက်ထက်သေးတဲ့အရာနဲ့ပဲသူအချိန်ကုန်နေတာပဲစဉ်းစားကြည့်ဖယားရဲ့ရည်ရွယ်ချက်ဖယားရဲ့အလိုတော် The purpose of God is greater than you bigger than you higher than youဖယားရဲ့ရည်ရွယ်ချက်ဒီတင့်ထက်ကြီးတယ်တင့်ထက်မြင့်တယ်ဖယားရဲ့ရည်ရွယ်ချက်ဟာတင့်ထက်ကြီးတယ်တင့်ထက်မြင့်တယ်ဖယားပေးနေတဲ့ဖယားပေးချင်တဲ့ဖယားတင့်ကိုရစီချင်တာဟာကြီးမြတ်တဲ့သူ့ရဲ့ရည်ရွယ်ချက်ကိုတင့်ကိုပေးချင်တင့်အုံနောက်ထက်ကြီးတယ်ဖျားပေးခြင်းတဲ့အရာတင့်အောင်နောက်ထက်ကြီးတဲ့အရာတင့်အောင်နောက်ထက်ကြီးတယ်ဆိုတာတင်နားလဲနိုင်လားမလဲနိုင်တင်နားလဲနိုင်လားမလဲနိုင်ဘူးတင်နားမလဲနိုင်
တင်မစင်စာတီတော့အရာတင်မယုံကြည်သေးတဲ့အရာတင်စုမတောင်းတတ်သေးတဲ့အရာတင်ကိုဖျက်ပေးခြင်းဖျက်တဲ့အတွက်ကြံစီထားတင်တင်တာထက်ပိုကြီးမာတယ်တင်ယုံတာထက်ပိုမြင့်တယ်တင်လိုချင်တာထက်ပိုမြင့်တယ်ကြီးမာတဲ့အရာဖျားကတင်အတွက်ကြံစီထားတယ်တင်အုံနောက်နားမလည်နိုင်ဘူးမပြီမမွေးတဲ့လူတွေရတယ်ပြောင်းလဲတင်ပြီပြောင်းလဲတင်ပြီပြောင်းလဲတင်ပြီကိုအုံနောက်ထက်သေးတာကိုပဲမျောလင့်နေကိုအုံနောက်ထက်သေးတာကိုပဲဆူတောင်းနေတင်ဖျားကိုတင်ဖျားကိုရှုံထားတာနဲ့အတူတူပဲယာဝေထာဝရဖျားဆိုတာအနက်က infinite အလွန်အလွန်ကြီးမားတဲ့ဖျားဖြစ်တယ်အဲ့တော့တင်လိုချင်တာတင်ဖြစ်ချင်တာတင်ရချင်တာကိုပဲစဉ်းစားပြီးတော့ဖျားကိုပျော်ပျော်ပျော်ပြီးတော့တောင်းနေတဲ့အရာဟာအလွန်တင်နှုတ်နေကြလွန်းတယ်ဆိုတာတင့်အမှားကိုတင်မတိမချင်းတင်မပြင်းမချင်းတင့်အတ္တတာမတိုးတက်နိုင်ဘူးတင်စင်စားနေတာတင်လိုချင်နေတာတင်ခံယူနေတဲ့အရာဟာတင်နှုတ်နေကြလွန်းတယ်ဒါကြောင့်မလို့ဖရာတခင်ကအတိအတိជីជីမာမာမတီဆောက်ခင်အဟောင်းအဟောင်းတင်းနှုတ်ညံ့ချင်းတဲ့ဒီအဟောင်းကိုအရင်ဖြိုဖြက်ပစ်ချင်းတယ်အရင်ဖြိုဖြက်ပစ်ချင်းတယ်တင်းထဲမှာရှိတဲ့ငါယုံတယ်ငါတိတယ်ငါနားလေတယ်ငါတတ်တယ်ဆိုတဲ့တဲ့နုတ်နေကြတဲ့အတွေ့အခေါ်ကိုဖျားတိခင်ကဖြူဖြတ်ပြခြင်းဖျားတိခင်လို့ခြင်းအဲ့ဒီငါနဲ့ဖျားကိုဆက်ကပ်နေတာအဲ့ဒီငါနဲ့ဖျားကိုအမှုဆောင်နေတာဖျားမလို့ခြင်းဖျားရဲ့ရွေချက်ကအကြီးကြီးပဲဖျားရဲ့ရွေချက်ကအလွန်မြင့်မြတ်တဲ့ရွေချက်ဖြစ်တယ်အဲ့တော့တရက်ကြမှာကျွန်တော်ကနောက်နှစ်ရက်လောက်ကြမှာ God called you ဖျားတင်ကိုခေါ်တာဘာအတွက်ခေါ်တယ်ဆိုတာကိုပြောတော့အဲ့တော့ဒီနေ့ကျွန်တော်တို့မွေးလာတဲ့နိုင်ငံကျွန်တော်တို့မွေးလာတဲ့လူမျိုးဘယ်လူမျိုးထဲမှာပဲမွေးမွေးတရုတ်ကလာကရင်ချင်းကချင်းပမာဘယ်လူမျိုးထဲမှာမွေးမွေးဘယ်ဘာသာထဲမှာပဲမွေးမွေးအဝိဇ္ဇာမှောင်ထဲမွေးလာလမ်းကျယ်ပေါ်မွေးလာတယ်လို့ဘုရားပြောပြီးသားအလုံးအတူတူမှားတာကြီးပဲအလုံးအတူတူမှားတာကြီးပဲအလုံးအတူတူအမှောင်ထဲမွေးလာတာကြီးပဲသူတယောက်ကမှန်တဲ့နေရာမှာမွေးလာတဲ့သူတယောက်ကမှားတဲ့နေရာမှာမွေးလာတဲ့လူမဟုတ်ဘူးအမေရိကန်ပြည်မှာမွေးမွေးဗမာပြည်မှာမွေးမွေးစင်ကာပူမှာမွေးမွေးထိုင်းနိုင်ငံမှာမွေးမွေးတရုတ်ပြည်မှာမွေးမွေးကလပ်ပြည်မှာမွေးမွေးအားလုံးဟာအမှောင်လောကထဲမွေးလာတာဖြစ်တယ်အားလုံးဟာလမ်းကျယ်ပေါ်မွေးလာတာအကြီးပဲဖြစ်တယ်အဲ့တော့ဖျားသခင်ကကျွန်တော်တို့ကိုကယ်တယ်ဟာနေရတခုထဲပဲကဲတာမဟုတ်ကျွန်တော်တို့ကအမှားထဲကကဲထုံနေတုံးရှိတယ်
ကဲ့နေတုံးရှိနေတယ်နေ့တိုင်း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 ကျွန်တော်တို့ကိုအမှားထဲကကိုကဲ့ထုံနေတုံးရှိတယ်အောက်တန်းကြတဲ့ဘဝနှိမ်ကြတဲ့ဘဝအတွေးခေါ်စိတ်ထားနှိမ်ကြတဲ့ဘဝကကဲ့ထုံနေတုံးရှိနေတယ်အဲ့တော့ဒီမှာကြည့်အဲ့ဒီငါငါငါနဲ့ဒီကားတိုင်းမှာမတည်မချင်းဒီကားတိုင်းမှာမတည်မချင်းဒီမှာကြည့်ဒီဝိညာဉ်လူက born again ထအလင်းထဲမှာရှိတယ်ထဖယားနဲ့အဆက်အသွယ်မရှိဘူးဖယားနဲ့အဆက်အသွယ်မရှိဘူးပုံဆွဲထားတာဟိုကတမင်တက်တက်အဆက်အသွယ်မရှိဘူးသူ့ကိုဖျားသခင်ခွင့်လွှတ်တယ်မှန်တယ်ဘောနကင်ဖြစ်ပြီးတဲ့လူခွင့်လွှတ်ခြင်းရပြီမှန်တယ်ဒါဗိမဲ့တုံညာတုံညာပဲဖုန်တကူမရှိဘာမှမရှိသူ့ထဲမှာဖရာရဲ့ပညာဖရာရဲ့တန်ရှင်ခြင်းဖရာရဲ့ဖြတ်မှတ်ခြင်းဖရာရဲ့ကောင်းမြတ်ခြင်းသူ့ထဲမှာဘာမှမရှိဘူးတနေ့တည်ပြီးရင်ကောင်းကင်တည်မြေကြီးတည်ရောက်လည်းပဲဗလာနတ်တီနဲ့ပဲရောက်ကျမ်းစာကဒီတိုင်းပဲပြောထားတယ်ကျမ်းစာကဒီတိုင်းပဲပြောထားတယ်ဒါပေမဲ့ကျန်းစာဖတ်တဲ့လူအဲ့ဒီကျမ်းပိုက်ကိုလေညှိုးထိုးပြီးတော့ကိုဖတ်ခန်းကြည့်သူအတိတ်ပဲမပေါ့ဘူးသူတမျိုးအတိတ်ပဲကောင်းတယ်အဲ့ဒါလူတိုင်းပဲအယောက်တရားတရားပဲအတိတ်ပဲအလွယ်ကောက်တာပဲဒါကြောင့်မလို့ကျွန်တော်မေးတယ်ဟိုနပါခွနဲ့ဘယ်တော့ရောက်ပြီရောက်ပြီလားဆိုရောက်ပြီလေဘယ်လိုလို့ရောက်တယ်ငါရုပ်လို့ရောက်တယ်ပဲလို့လို့နေပြောလို့ရတယ်စံစာပြောတယ်အားလုံးကစံစာယုံတဲ့လူကြီးပဲဒါပေမဲ့သူတို့ဖျားဆိုလို့တဲ့အတိတ်ပဲကိုသူတို့မပေါ့စံစာယုံတဲ့အတိုင်းယုံလို့အဲ့ဒီနှစ်ပတ်ခုနှစ်ရောက်တာမဟုတ်ပါဘူးယုံလို့ရောက်တာမဟုတ်ပါဘူးယုံလို့ရောက်တာမဟုတ်ဘူးယုံလို့ရောက်တာမဟုတ်ဘူးစူတောင်းလို့လည်းရောက်တာမဟုတ်ဘူးကျွန်တော်အချိန်ချင်းအချိန်ချင်းနှစ်ပေါင်းများစွာကြာပြောပြီးပြီဒါပေမဲ့နားထောင်တဲ့လူကဝမ်းမခံဝမ်းမခံကျွန်တော်အဖြေမပေးဘူးချာချာလေတော့မယ်ဘာကြောင့်လဲဆိုသူမှားတယ်ဆိုတာကိုပြောပြတယ်ဝမ်းမခံဝမ်းမခံရင်အမှန်ပြောပြလို့မရဘာကြောင့်လဲဆိုရင်ငါပြရလို့မာနရှိတရားမှန်တယ်ဆိုတရားအမှားကိုမစုံဘူးအဲ့တော့ तू ကနှစ်ခုစလုံးယူထားတယ်အမှားကိုမစုံကျင်တဲ့လူတွေများအမှားကိုမစုံအခုဖယားကကျွန်တော်တို့ကိုတကယ်တမ်းကောင်းကြီးပေးပြီလားကောင်းကြီးဆိုတာကောင်းကြီးအကုန်အစုံကိုပေးပြီလားဒါပေမဲ့တရားဟောစရာတရားလာဟောမယ်ဟာနေလေအလူငွေလေးထည့်လိုက်ကောင်းကြီးရမယ်ဆေဖို့တဖို့ထည့်လိုက်ကောင်းကြီးရမယ်အဲ့တော့လာဟောတမန်လူကိုပြောတာယုံတာပဲထဲတာပဲဘာကြောင့်လဲကောင်းကြီးရချင်တာဟုတ်သူကရချင်လို့ထဲအခုသူ့ကိုပြောမင်းဖယားကကောင်းကြီးပေးပြီးတာတကယ်တကယ်တော့အဖကသားသမီးကိုပေးပြီးတာအမွေလည်းပေးပြီးတာကောင်းကြီးလည်းပေးပြီးတာပဲနင်ထဲထဲမထဲထဲရတယ်အဲ့ဒီလိုပြောတော့မယုံချင်တော့အမှန်ပြောတော့မယုံရှင်တော့မမှန်တာပြောတဲ့လူကြတော့ပြောတဲ့လူဥစ္စာကိုတော့ယုံတယ်
သူတို့อ่ะအဲ့တော့ကောင်းကြီးဘယ်ကရရဒီလင်ဒီလင်ကကောင်းကြီးပင်းရင်လည်းယူမှာပဲဟိုလင်ကပင်းရင်လည်းယူမှာပဲအဲ့တော့အများအားဖြင့်အဲ့ဒီစိတ်တက်ပဲရှိတယ်ဖရာတကင်းကတင့်ရဲ့ဖရာလည်းဟုတ်တယ်တင့်ရဲ့အဖလည်းဟုတ်တယ်တင့်ရဲ့ဘယင်လည်းဟုတ်တယ်တင့်ရဲ့လင်လည်းဟုတ်တယ်အဲ့တော့အဲ့ဒီတလင်ပဲရှိတာပဲဖရာတကင်းလိုချင်တယ်လင်ဟောင်းစီကလည်းကောင်းကြီးလိုချင်တယ်အဲ့တံမျိုးကိုဖရာတကင်းမလိုချင်ဘူးလင်ဟောင်းဆိုတာနော်ဘာသာဟောင်းကံကနာဟောင်းအဲ့ဒါလင်ဟောင်းပဲတကယ်တကယ်ဝိညာဉ်ရေးရမှာရောမခွန်နဲ့မှာပြောပြတာပဲပညာတရားချင်းမှကောင်းကြီးရမယ်လို့တုံတင်နေတာအဲ့ဒါတင့်ရဲ့လင်ဟောင်းဖြစ်တယ်အဲ့ဒါတင့်ရဲ့လင်ဟောင်းဖြစ်တယ်တင့်ရဲ့လင်ဟောင်းဖြစ်တဲ့ပညာတရားကိုတင်မစွန့်မချင်းတင်ပဲလို့လို့လင်တစ်ဖြစ်တဲ့ခရစ်တော်ကိုယူခွင့်ရှိမယ်ခရစ်တော်ကတော့မယူဘူးတင်လို့ချင်းပဲခရစ်တော်ကလင်ဟောင်းနဲ့မပြတ်သေးတဲ့မိမကိုယူဖို့မယူတာပြောပြီးသားပယ်နီးနဲ့ပြတ်တယ်လေငါမတည်သေးတဲ့လူဟာလင်ဟောင်းနဲ့မပြတ်သေးတဲ့ငါမတည်သေးတဲ့လူဟာလင်ဟောင်းနဲ့မပြတ်သေးတဲ့လူဖြစ်တယ်။ဘာသာတရားဟောင်းထဲမှာပဲရှိတယ်။ရောမခုနှစ်မှာပြောပြပြီး၄ပိုက်ပဲရှိတယ်။4 verses ပဲရှိတယ်။အဲ့ဒီ4 verses ကိုဖတ်ကြည့်ပါအခါတရားဖတ်ကြည့်ပါကိုယ့်ရဲ့အတ္တမှာဖရာတခင်ပြောင်းလဲလိုက်တဲ့အခါမှာလက်တွေ့ငါတေသွားတဲ့အခါမှာဖြစ်ပြီးသွားမှာပဲအဲ့ဒီယောမခုနှစ်တစ်ကနေ၄ထိကိုသဘောပေါက်သွားတော့ဖြစ်ပြီးမှသဘောပေါက်သဘောပေါက်ပြီးမှဖြစ်တာမဟုတ်ဘူးငါတေပြီးမှလင်ဟောင်းနဲ့ပြတ်ပြီးမှအဲ့ဒီယောမခုနှစ်ရဲ့အ내အတိတ်ပဲကိုသဘောပေါက်မဟုတ်ရင်နားလေတလူလူနားလေတလူလူအစင်ပဲရှိတယ်လက်တွေ့မဖြစ်ဘူးအဲ့တော့ဘုရားသခင်ကဒီနေ့ကျမ်းစာပေးထားတာကတည်ဖို့မဟုတ်ဘူးတဲ့အတ္တမှာဒီတိုင်းဖြစ်ဖို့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 ပြောနေတာရှင်ပေါ်လူဒီကျမ်းစာထဲမှာရေးထားတယ်ငါဒီခရစ်တော်နဲ့တူကားတိုင်းမှာတည်ပြီးဖြစ်ပြီးတာကိုပြောနေတာငါဒီခရစ်တော်နဲ့တူကားတိုင်းမှာတည်ပြီးဆိုတာဖြစ်ပြီးတာကိုပြောနေတာတို့တော်လဲအသက်ရှင်နေဒီဘက်ကဝိညာဉ်ရှင်နေတာသူတို့ဆိုတော့ငါဒီကိုယ်တိုင်ရှင်ခရစ်တော်ငါနဲ့ရှင်တော်မူ၏ဆိုတာဖြစ်ပြီးတာကိုပြောနေတာဖြစ်ပြီးတာကိုပြောနေတာဖြစ်နေတာကိုပြောနေတာစံစာတင်နေတာမဟုတ်ဘူးစံစာတင်နေတာမဟုတ်ဘူးတရားဟောနေတာမဟုတ်ဘူးအဲ့တော့ရှင်ပေါ်လူသူဖြစ်နေတဲ့အတိုင်းသင်ကိုယ်လည်းဖျားသခင်ဖြစ်စီခြင်းအခုကျမ်းစာကန်တရားဟောတယ်ဆိုတာကတရားဟောတာပဲရှိတာပြောတာပဲရှိတာဟောတဲ့လူကိုယ်တိုင်ကဖြစ်သူကိုယ်တိုင်ဖြစ်လည်းမဖြစ်ဘူးဒီလူရဲ့အတ္တတာဖြစ်လာမယ်လို့လည်းသူကိုယ်တိုင်လည်းမယုံဘူးနားထောင်တဲ့လူကလည်းပဲတွန်းနားထောင်နေတာဒီကျမ်းစာတိုင်းငါဖြစ်ဖို့လိုတယ်ဆိုတာလည်းပဲနားထောင်တဲ့လူလည်းမသိဘူးတဘောလည်းမပေါ့တနေ့တပတ်တပတ်သွားပြီးတော့တနေ့လူနေတရားပဲနားနေတာနားပဲနားနေတယ်လက်တွေ့မဖြစ်ဘူးဆိုရင်တိပဲတိတဲ့လူကအမှန်မလားဘာဖြစ်လို့လဲဆိုလက်တွေ့အတိုင်းကျင့်နေတာမကျင့်နိုင်ဘူး
ဘယ်သူမှမကြည့်နိုင်ကိုကိုကိုလေးနေအဲ့တော့အခုပြောနေတဲ့ဒီစကားဟာကျန်းစာတင်နေတာမဟုတ်ဘူးတင်ကောင်းကြီးလားအောင်တိဖို့တိဖို့ပြောနေတာမဟုတ်ဘူးမဖြစ်ဘူးနော်မဖြစ်ဘူးမဖြစ်ဘူးတင်ဘလောက်ကျန်းစာတိတင်အသက်တာမဖြစ်လာကားတိုင်မှာငါတေတော့သူဖြစ်မဒီဘက်ကဟာဖြစ်လာအဲ့ဒါ power of the cross god die the go god die the go ဆိုတာနေတိုင်းနိုင်တိုင်းမိနစ်တိုင်းနေတိုင်းနိုင်တိုင်းမိနစ်တိုင်းနေတိုင်းနိုင်တိုင်းမိနစ်တိုင်းအဲ့ဒီငါကိုတတ်နေတာဒီငါကဒီကားတိုင်းမှာနေတိုင်းနေတိုင်းတေနေဖို့လိုတယ်အဲ့ဒါကိုနားလေသူအလွန်ရှာတယ်ဘာဖြစ်လို့လဲဆိုရင်စာသမားစာတွေ့သမားတွေပဲများတယ်စာတွေ့မှာကကျွန်တော်ကိုပြန်ပြီးတော့သူကစင်ကြည်ပေးတယ်ညင်းကျမ်းစာကပြောပြီးပြီပဲယေရှုကပြောတဲ့ကားတိုင်းမှာတိတ်ပြီး finish လို့ပြောရင်ငါလွန်ခဲ့တဲ့နှစ်နှစ်ထောင်ကငါတိတ်ပြီးပြီပေါ့တဲ့အဲ့ဒီစကားယုံလိုက်ပြီးပြီမဟုတ်ဘူးလားတဲ့လွန်ခဲ့တဲ့နှစ်နှစ်ထောင်တော့ငါတိတ်ပြီးလို့ယုံရင်ပြီးပြီမဟုတ်လားတဲ့ဘာပြီမှာခရီးရံလေအဲ့တလောက်ပဲရုံနေအဲ့ဒီအဆင်ပဲရှိအဲ့တလောက်ပဲရုံနေသူရဲ့အသက်တာမှာငါတကယ်တည်သလားလို့သူကိုသူမစစ်စေဘူးအဲ့ဒီလိုဟောတဲ့လူကိုယ့်ရဲ့ဆရာကြီးရှိတယ်ပြန်စစ်ကြည့်လက်တွေ့မဖြစ်ပါဘူးဒီတိုင်းယုံလို့မဖြစ်ပါဘူးယုံခြင်းအဖြစ်မဖြစ်ဘူးယုံကြည်ဟာဖြစ်မဖြစ်လက်တွေ့ဖြစ်လာတဲ့ဒီလိုအပ်တယ်ရှင်ပေါ်လူအတ္တမှာလက်တွေ့ဖြစ်သွားတာရောမခုနှစ်ကျော်ပြီးမှရောမရှိရောက်ပြီးမှသူ့အတ္တဖြစ်သွားတယ်ရောမခုနှစ်မှာသူ့အတ္တမှာမဖြစ်ဘူးဆိုတာသူဝန်ခံထားတယ်Watchman นี่ก็ตุคริยันผิดปีงาดิคริสต์ตอนนี้เลวกะได้มาตีบีตลอดแหละอัตถิญีตลอดสุดงาดิโกไดมีชินคริสต์ตอนนี้งาละชินโดมูอิสว่าตัวเอดิโลยงเอดิโลตุเหมียวติ่งแก่ดาชินเนจายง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 ติ่ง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 ชินเนจาปีมาชินเนเลยยอกก็ฮะงาไม่ตีบาล่ะตุยปิรตัวอย่าชิดะอย่าชิดะอย่าชิดะအဲ့ဒီပြောင်းတယ်ပြာမာတီဘီဆိုတာကျွန်တော်ယုံတယ်လीကျွန်တော်စမ်းစာယုံတယ်လीသူများကိုလည်းပဲယုံခိုင်းတယ်လीဘာဖြစ်လို့ကျွန်တော်ထဲမှာရှိတဲ့ငါမတည်တယ်လဲကျွန်တော်တိတ်ရှက်ဂျီနီယားစကျွန်တော်သူများကိုတရားမဟောတော့စမ်းစာမတည်ဘာကြောင့်လဲဆိုကျွန်တော်ယုံနေငါတည်တယ်ဆိုကျွန်တော်ယုံနေအဲ့ဒီမဲ့ကျွန်တော်ထင်မှာမဖြစ်ကျွန်တော်တိတ်ရှက်ကျွန်တော်မဖြစ်ကျွန်တော်တိတ်ရှက်ကျွန်တော်မဖြစ်ကျွန်တော်တရားဟောစရာမလိုတော့သူဖျားကိုပြောတယ်သူဝန်ခံတယ်ငါတိတ်ပြီဆိုတာကျွန်တော်ယုံထားတာရှင်းနှစ်ရှိကြဒါပေမဲ့လက်တွေ့မှာကျွန်တော်ငါမတိတ်ဘူးဖျားလိခင်ဘာကြောင့်ကျွန်တော်ဒီလိုဖြစ်နေတယ်ကျွန်တော်နားမလည်ဘုရားတခင်ကိုတော်ဘုရားမလုပ်ရင်ကျွန်တော်ဘယ်လိုလုပ်အသက်ရှင်မှာလဲကျွန်တော်လုံ
วัดเสร็จเนี่ยตุ๊ญาก็เม็ดนำมาป่ายเลยฉันน่ะติงเกเรหลูปองท่องบ้องมะสว่าสิมิโนยุ่งยุ่งเย็นผิดเดยุ่งเย็นผิดเดโลตุ๊ติติ่นท่าล่ะอะหยาจีเป้ดาใบแม้ดีหลูฉันน่ะอู้เปิ้ลหลูเสร็จเปียวอ่ะเอ้อล่ะเนี่ยตุ๊ยัดว่ะจั๊นซะติ่นน่ะเลยยัดว่ะเตียฮ้อล่ะเลยยัดว่ะพอเสียติ่นเสียไม่สิหรอกเสียตัวอาจีล่ะตลอดจาปีมาพยาธิตุเป็นสกาเปียวขาจรเอดีขาจรตุตะเกเรเอดีมาเตตวาเรตะเยเอดีงาเตตวาเรตะเยตุตะตะมาเลตรีผิดตัวဒီနေ့ကျွန်တော်တို့ဒီမှာရှိရတူပါကိုကိုကိုငါတေးပြီလို့ထင်နေသည်မြကာလပတ်လုံးလက်တွေ့မှာဖြစ်ယုံနေသည်မြကာလပတ်လုံးလက်တွေ့မှာဖြစ်လက်တွေ့ဖြစ်တဲ့တရက်လို့အာမင်အဲ့ဒါအယူဝါဒမဟုတ်ဘူး doctrine မဟုတ်ဘူးငါဒီတေးပြီဆိုတာ doctrine မဟုတ်ဘူးကျန်းစာတင်နေတာမဟုတ်ဘူးအခုအဲ့ဒီကျန်းစာမှာပြောတဲ့အရာတွေအားလုံးက reality တဲ့အင်္ဂလိပ်လို reality ဆိုတာအတ္တတမှာယခုဘဝမှာတကယ်ဖြစ်နေတယ်တကယ်ဖြစ်နေတယ်တကယ်ဖြစ်နေတယ်တကယ်လက်တွေ့ဖြစ်နေတဲ့အရာကိုပြောနေတာအတွေးခေါ်တစ်ခုယုံကြည်ချက်တစ်ခုမဟုတ်ဘူးတေယုံယုံမယုံယုံအဲ့ဒီအတိုင်းဖြစ်နေတယ်ယုံယုံမယုံယုံအဲ့ဒီအတိုင်းဖြစ်တယ်ရှင်ပေါ်လူရဲ့အတ္တတာမှာဖြစ်တယ်ဝက်ရှ်မန်နီရဲ့အတ္တတာမှာဖြစ်တယ်ကျွန်တော်ရဲ့အတ္တတာမှာလည်းဖြစ်တယ်ဒါကြောင့်မလို့တင့်အတ္တတာမှာဖြစ်ဖို့ဖျားလို့ခြင်းအဲကြာယုံကြာယုံယုံယုံနဲ့မလုံလောက်ဘူးဖြစ်ဖို့လိုတယ်ကျေးဇူးတော်ကြီးမွားမေတ္တာရှင်ဖျားလိခင်ကျွန်တော်တို့ကိုခြားခြားလဲနေတဲ့ဘုရားအဝိဇ္ဇာမှောင်ထဲကကိုတော်ကဲနှုတ်ပြီးတော့ဖျားသခင်ရဲ့စစ်မှန်တဲ့စကားဖျားရဲ့တစ္ဆာရှိတဲ့စကားဖျားရဲ့စကားဟာတစ္ဆာစကားဖြစ်တယ်ပြောရင်ပြောတဲ့အတိုင်းဟုတ်တယ်ပြောရင်ပြောတဲ့အတိုင်းဖြစ်တယ်ပြောရင်ပြောတဲ့အတိုင်းကျွန်တော်တို့ကိုဖြစ်စေတဲ့အရှင်ဖြစ်တယ်ဒါကြောင့်မလို့ဖျားသခင်ကျွန်တော်တို့ကိုးကွယ်တဲ့ဖျားဟာဖြစ်စီဖျားဒီနေ့ကျွန်တော်တို့ရဲ့တက်တာမှဖြစ်နေတဲ့အရာတွေဖြစ်နေတဲ့အရာတွေကောင်းတာတွေဖြစ်နေတာဟာဖျားရဲ့ကောင်းမြတ်ခြင်းကြီးစုတော့ကြောင့်ဖြစ်နေတာဒါကြောင့်မလို့ကျွန်တော်တို့ရဲ့အတ္တတာမှဖျားသခင်ကောင်းစီတဲ့အတိုင်းကောင်းစီတဲ့အတိုင်းဖြစ်စီတဲ့အတိုင်းဖျားသခင်ရဲ့ကောင်းမြတ်ခြင်းတက်တည်ပြီးအခြားလူရဲ့အတ္တတာထဲမှာလည်းပဲခန်းစားရရှိဖို့ကျွန်တော်တို့ကိုအသုံးပြုနေတော့ကြောင့်ယေရှုတင်ပါတယ်ဗျာအာမင်ပါ